Bismillahirrahmanirrahim. Assalamu alaikum wa rahmatullahi wa barakatuh. ကျွန်တော်တို့မိတ်ဆွေတွေထဲကအထူးသဖြင့်အီမန်ယူလာကြတဲ့မွတ်စလင်တက်လွင်တွေအနေနဲ့ကျွန်တော်တို့ကိုမေးမြန်းကြတဲ့မေးခွန်းတွေထဲကတစ်ခုကကျွန်တော်တို့အနေနဲ့ကျမတို့အနေနဲ့အီမန်ယူပြီးတဲ့နောက်ပိုင်းမှာမိမိတို့ရဲ့မိဘတွေမောင်နှမတွေမိသားစုဝင်တွေနဲ့ဘယ်လိုမျိုးဆက်ဆံရေးထားရှိရမလဲအခုချိန်မှာသူတို့နဲ့တွာလာဆက်ဆံတဲ့စီမှာပုံစံပြောင်းလဲရမလားသူတို့နဲ့တွာလာဆက်ဆံမှုတွေရှော့ချလိုက်ရမလားသူတို့နဲ့တွာလာဆက်ဆံမှုတွေဖျက်တောက်လိုက်ရမလားဒါမှမဟုတ်ဘယ်လိုပုံစံမျိုးနဲ့ဆက်ဆံရမလဲဆိုပြီးတော့မေးကြတဲ့မေးခွန်းတစ်ခုရှိပါတယ်ဒါနဲ့ပတ်သက်လို့နှစ်ဘဝတခင်ကျေးဇူးတော်ရှင်မဟာတမန်တော်မြတ်ကြီးမုဟမ္မဒ်ဆလ္လာလာဟ်အလိုင်ဝါဆလမ်ရဲ့ဘဝဖြစ်စဉ်နဲ့ဓမ္မကျင့်စဉ်ကိုပြန်ပြီးတော့ကြည့်တဲ့အခါမှာတရက်နှစ်ဘဝတခင်ရဲ့ထံတော်ဘာကိုဟဇရတ်အဘူဘကာဆဒီကရဒီအလ္လာဟူတအာလာအန်ဟူတခင်ရဲ့တမီးတော်ဟဇရတ်အစမာရဒီအလ္လာဟူတအာလာအန်ဟာတခင်မှရောက်ရှိလာတယ်ပြီးတဲ့နောက်နှစ်ဘဝတခင်ထံမှာမေးမြန်းလျှောက်ထားတဲ့ကာဒီမတ်အလိုင်ယာအူမီဝဟီယာမုရှရီကတွန်ကျမရဲ့အမေဒီမုရှရီကာဖြစ်တယ်ပိုလီဒီယစ်ဖြစ်တယ်တူဒီကျမစီကိုအမြဲတမ်းအဝင်အထွက်ရှိတယ်ပေါ့နော်တချို့တော့ဆင်းပြန်ကြတွေမှာဆိုရင်အချို့ပစ္စည်းတွေတောင်းဆိုတာတွေရှိတယ်အချို့ပစ္စည်းတွေတချို့ပစ္စည်းတွေလက်ဆောင်အနေနဲ့ဖြစ်ဖြစ်ရောက်ယူလိုတာမျိုးတွေရှိတယ်တဘောအဝင်ထွက်ဆက်ဆံမှုရှိတယ်ပေါ့နော်အဲ့တော့သူနဲ့ပတ်သက်ပြီးတော့ကျမဘယ်လိုမျိုးဆက်ထားရမလဲအဖာအဆွေလိုအုံမီကျမမေနဲ့ကျမဆက်ဆံရေးကိုဆက်ပြီးတော့ထားရမလားလို့မေးတဲ့အခါမှာနှစ်ဘဝတခင်ကချက်ချင်းပဲအဖြေပေးတော်မူတယ်။နာမ်ဆွီလီအွမ်မကီအသက်အမေနဲ့ဆက်ဆံရေးကိုဆက်လက်ပြီးတော့ထားပါ။တနည်းအားဖြင့်ပြောရင်ကောင်းမွန်တဲ့ဆက်ဆံရေးကိုဆက်လက်ပြီးတော့ထားပါလို့နှစ်ဘဝတခင်ကမိန့်တော်မူတယ်။ဒီကနေကျွန်တော်တို့ဗာသိရလဲဆိုတော့လူတစ်ယောက်ကအီမန်ယူပြီးတဲ့နောက်ပိုင်းမှာမိမိရဲ့မိသားစုမိမိရဲ့မောင်နှမမိမိရဲ့ဆွေမျိုးရင်းချာတွေနဲ့အဆက်အသွယ်ဖြတ်เสียမိမိရဲ့မိဘမိမိရဲ့မောင်နှမမိမိရဲ့ဆွေမျိုးရင်းချာတွေနဲ့အဆက်အသွယ်ဖြတ်เสียမလိုတဲ့အပြင်ကိုသူတို့နဲ့ကောင်းမွန်တဲ့ဆက်ဆံရေးချိုးသားတဲ့ဆက်ဆံရေးအထူးသဖြင့်အစ္စလာမ်သာသနာကနေမိမိတို့ရရှိထားတဲ့ချိုးသားနူးညံ့တဲ့ဆက်ဆံရေးကောင်းမွန်တဲ့ကိုယ်ကျင့်တရားတွေကိုပြသခြင်းအဖြစ်မိမိဒီအစ္စလာမ်သာသနာကနေဒီအရာတွေကိုတင်ယူရရှိထားတယ်ဆိုတာကိုတွေ့ဝိုက်တော်နီအဖြစ် practically အစ္စလာမ်ရဲ့အင်မတန်နူးညံ့ချိုးသားတဲ့တွင်တင်ချက်တွေကိုသူတို့ကိုလည်းပဲလက်တွေ့ပြသရာဖြစ်တဲ့အတွက်ကြောင့်မို့လို့သူတို့နဲ့ကောင်းမွန်တဲ့ဆက်ဆံရေးဆက်လက်ထားရှိသင့်ပါတယ်အကယ်၍မိဘမောင်နှမတက်ဆိုင်သူတွေအနေနဲ့မိမိရဲ့ဒီနေရာကိစ္စမှာတားမြစ်လာမယ်တို့မဟုတ်ရင်မကောင်းတဲ့အကုသိုလ်ကိစ္စတွေဟာရမ်ကိစ္စတွေရှရစ်ဖြစ်စေတခြားအရာတွေဖြစ်စေပေါ့နော်အခုလိုမျိုးအကုသိုလ်ဟာရမ်ကိစ္စတွေကိုကျူးလွန်မှုအတွက်တိုက်တွန်းလာမယ်တောင်းဆိုလာမယ်ဖိအားပေးလာမယ်ဆိုရင်တော့သူရဲ့စကားကိုနားထောင်စရာမလိုဘူးနားထောင်လို့လည်းမရဘူးအဲ့ဒီအကလွယ်ပြီးတော့ကျန်တဲ့ဆက်ဆံရေးအားလုံးမှာသူတို့ ਨੇ အကောင်းမွန်ဆုံးဆက်ဆံရေးရှိသင့်ပါတယ်ကျမ်းတော်မြတ်ကုရ်အာန်ထဲမှာလည်းပဲထိုနည်းအတိုင်းပဲအလ္လာဟ်ရှင်မြတ်ခင်အမိန့်ရှိတော်မူထားတယ်လာယန်ဟာကုမလ္လာဟူအလ္လာဟ်ရှင်မြတ်ခင်အသင်တို့ကိုမတားမြစ်ထားဘူးဘုဒ္ဓနဲ့ပတ်သက်ပြီးမတားမြစ်ထားလဲဆိုတော့အနိလ္လာဒီနာလမ်ယူကာတီလူကွမ်ဖီဒီနီအသင်တို့ကိုသာသနာရေးအမှာတိုက်ခိုက်တဲ့လူတွေလည်းမဟုတ်ကြဘူးဝလမ်ယူခရီဂျူကွမ်မင်ဒီယာရီကွမ်အသင်တို့ရဲ့အိမ်ကနေအသင်တို့ကိုနှင်ထုတ်တဲ့သူတွေလည်းမဟုတ်ကြဘူးတဘောကမိမိကိုဟာရမ်ဖြစ်စေတဲ့အရာတွေကိုလုပ်ဖို့ဖိအားပေးတဲ့တိုက်တွန်းတဲ့ဒါမျိုးလည်းသူတို့မကျူးလွန်ဘူးမိမိရဲ့ဒီလောကီရေးရမှာလဲသူတို့အနေနဲ့မိမိကိုနစ်နာအောင်မလုပ်တဲ့သူတွေမဟုတ်ခဲ့ဘူးဆိုရင်နဲ့အန်တဘရူဟွမ်သူတို့ကိုကျေးဇူးပြုဖို့သူတို့ကိုကျင်နာစွာဆက်ဆံဖို့ဝတ်တုကိုဆွေသူအီလိုက်ဟင်သူတို့နဲ့ပတ်သက်လို့မျှမျှတတဆက်ဆံတဲ့နေရာမှာလောရှမြတ်ခင်မသားမြတ်ထားဘူးတဘောကသူတို့ကိုမျှမျှတတဆက်ဆံမှာသူတို့ကိုကျင်နာဆက်ဆံမှာကျေးဇူးသူတို့အပေါ်မှာကျေးဇူးပြုပါဆိုပြီးတော့လောရှမြတ်ခင်အမိန့်ရှိတော်မူရတယ်ဒါကြောင့်မို့လို့နှစ်ဘဝတခင်ကျေးဇူးရှင်ရဲ့ဓမ္မဖြစ်စဉ်ဘဝကျင့်စဉ်တွေနဲ့ကျမ်းတော်မြတ်ကုရ်အာန်ရဲ့ဗျာဒိတ်တော်တွေကိုခြုံငုံပြီးတော့ကြည့်လိုက်မယ်ဆိုရင်လူတစ်ယောက်ကအီမန်ယူလာပြီးတဲ့နောက်ပိုင်းမိမိရဲ့မိသားစုမိမိရဲ့မိဘဆွေမျိုးမောင်နှမသူတို့နဲ့ပတ်သက်လို့အကောင်းဆုံးကိုကျင့်တရားအကောင်းဆုံးဆက်ဆံရေးကိုထားရှိတဲ့နဲ့အထူးသဖြင့်အစ္စလာမ်သာသနာကနေမိမိတင်ယူရရှိခဲ့တဲ့မိဘဘို့တည်တတ်ရမယ်ရိုသေစွာဆက်ဆံရမယ်ကောင်းမွန်စွာဆက်ဆံရမယ်အမျိုးဆွေမျိုးတွေကိုဂရုစိုက်ရမယ်လေးစားမှုရှိရမယ်ဆိုတဲ့အင်မတန်ချစ်စရာကောင်းတဲ့ကိုကျင့်တရားကိုလက်တွေ့အဖြစ်သူတို့ကိုပြသတဲ့နေဆိုတာလေးပြောပြလိုပါတယ်ချွင်းချမ်းနေနဲ့ခုနပြောတဲ့သူတို့အနေနဲ့တစုံတစ်ခုမဟုတ်တာတွေလုပ်ဖို့အတွက်တိုက်တွန်းလာတယ်ပြောဆိုလာတယ်ဆိုတော့အဲ့ဒီအရာတွေမှာတာမန်လူမှုဆက်ဆံရေးမှာအစ္စလာမ်သာသနာကမွတ်စလင်တက်လွင်တွေကိုမိမိတို့ရဲ့မိသားစုနဲ့အဆက်အသွယ်ဖြတ်ခိုင်းတာမျိုးလုံးဝမရှိတဲ့အပြင်ကိုမိမိတို့ရဲ့မိသားစုနဲ့ကောင်းမွန်တဲ့ဆက်ဆံရေးထားရှိဖို့အတွက်တွင်တင်ထားတယ်ဆိုတာကိုပြောကြရင်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲညီကုန်းချုပ်လိုက်ပါတယ်wa akhiru da'wana anil hamdulillahi rabbil alamin